အခုကကျွန်တော်တို့ဖားခွင်းတက်တော့ပါမယ်ဖားခွင်းတက်တော့မဲ့ခါကျတော့ကျွန်တော်တို့ဒီငမန်းကျွဲဂျူပေါ့ကျွဲဂျူကိုကျွန်တော်တို့ကြည့်ရမယ်ကျွဲဂျူကဒီဟာလေးကတစ်ခါတလေကြလို့ရှိရင်ဟနေတတ်တယ်ပေါ့နော်အရင်ဟနေတယ်ဆိုလို့ရှိရင်လည်းအချီကအချီကိုတော့ပြီးတော့ဆွဲယူမယ်အချီတွေရှုံမယ်ဒီလိုမျိုးတွေဖြစ်လာတတ်တယ်ဖြစ်လာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါလေးကိုဘာလေးနဲ့လုပ်ပေးရမလဲဆိုလို့ရှိရင်ဒီplayer အချွန်လေးနဲ့ပေါ့နော်တို့ဒါလေးကိုဒီလိုလေးညှပ်ပေးရမယ်ညှပ်ပြီးပြီလားရပြီဆိုရင်ရပြီပေါ့နော်ပထမတော့ကဒါလဲပုံလဲနီးလဲကျွန်တော်ပြထားပြီးသွားပြီးပြီဘယ်လိုလဲရမယ်ဆိုတဲ့ဥစ္စာအဲ့တော့ဖားခွင်းပေါ့ဖားခွင်းတွေကလည်းဒီနေရာမှာဆိုရင်ကျွန်တော်တို့ကညှစ်ပတ်နေလို့မရအောင်ဒီအတွင်းထဲဟာတွေကလေအချီတွေဝင်တတ်တယ်ဒါဆိုရင်ကျွန်တော်တို့ဖားခွင်းကိုကျွန်တော်ဒီအရင်လေးထည့်လိုက်ပါတယ်ဖားခွင်းလေးကိုဒီလိုလေးထည့်လိုက်ပြီးထည့်ပြီးဆိုတာနဲ့ဖားခွင်းကိုကျွန်တော်တို့ကြက်ပါမယ်ဒီဝက်အူလေးတွေအတတ်နိုင်ဆုံးတော့ကျွန်တော်တို့လက်ကလေးတွေနဲ့လည်းကြက်တယ်လက်နဲ့ကြက်ပြီးဆိုမှသူကအရစ်ပြုံးတတ်ပါတယ်အဲ့လိုအရစ်ပြုံးပြီဆိုလို့ရှိရင်ဒီဆက်တစ်လုံးကဘာမှတုံစားလို့မရတော့ဘူးအရစ်မပြုံးအောင်ကျွန်တော်တို့ကဂယူဆက်ရပါမယ်ဖားခွင်းအထိုင်ကလည်းပဲတန်ကျွန်းနဲ့ပဲလုပ်ထားတာပါအဲ့တော့ကျွန်တော်တို့သူ့ဟာနဲ့သူပုံမှန်လေးရှော့ရှူရှူဝင်သလားเนาะဒါဆိုအခုဆိုရင်ရှော့ရှူရှူနဲ့ဝင်သွားတယ်ဝင်ပြီးတော့မှကျွန်တော်တို့ကြက်တယ်ကြက်လိုက်ပြီးပြီဆိုလို့ရှိရင်တစ်ခါတည်းကြက်မယ်ပေါ့နော်တစ်ခါတည်းကြက်တဲ့ခါမှာအသေးပေါ့နော်ကျွန်တော်တို့ကလက်ကြီးအားကုန်နဲ့ကျွန်တော်တို့ကြက်လို့မရအောင်เนาะယောက်ျားလေးတစ်ယောက်မှရှိတဲ့အားအကုန်လုံးနဲ့ကျွန်တော်တို့ကြက်လို့မရအောင်ဒါလောက်ပဲလှုပ်ရှားလို့မရတော့တဲ့အထီကိုကျွန်တော်တို့ဒီတိုင်းလေးပဲထားမယ်ထားပြီးရတဲ့ကျွန်တော်တို့ဘာထားမလဲငမန်းလေးကိုကျွန်တော်တို့ဒီလိုလေးတတ်မယ်တက်ကြည့်မယ်တက်ကြည့်ပြီးပြီဆိုရင်ကျွန်တော်တို့ချိန်တော့မှာဖြစ်တယ်เนาะအချီတွေအတ်တင်နဲ့ချိန်တော့မှာဖြစ်တယ်အဲဆိုတော့အတ်ကိုကျွန်တော်တို့ထည့်မယ်အတ်ထည့်ပုံထည့်နည်းလဲပဲအပေါ်ကအပိုင်းမှာကျွန်တော်ပြထားပြီးပြီအတ်ကိုကျွန်တော်တို့ပြောင်းပြန်လုံးဝထည့်လို့မရပါဘူးနောက်ပြီးရင်အတ်ထည့်တဲ့ခါမှာအတ်တိုင်ဒီမှာရှိတဲ့အတ်ထိန်အထိပေါ့နော်အပေါ်အထိကိုကျွန်တော်တို့လုံးဝတွားလို့မရတော့တဲ့အထိကိုကျွန်တော်တို့ထိုးထည့်ရပါမယ်ထိုးထည့်လို့ရပြီဆိုလို့ရှိရင်ကျွန်တော်တို့ကအတ်ကိုဖြည်းဖြည်းလေးကျွန်တော်တို့အောက်ကိုရောက်အောင်လုပ်ကြည့်မယ်ဒါဆိုရင်ကျွန်တော်တို့ကမန်နေပြီလားပေါ့နော်အတိုင်ကတော်တော်လေးမြင့်နေသလားနော်အတိုင်အောက်ကိုကျလွန်းတယ်လို့ကျွန်တော်ယူဆတယ်တရားဟုတ်ဆိုလို့ရှိရင်ဘာကြောင့်မလို့လဲဆိုတော့ဒီငမန်းတွားရဲ့တက်ကိုသူကဘာလုပ်နေရလဲကြော်နေတယ်ပေါ့နော်နည်းနည်းလေးကြော်နေတယ်ကြော်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီအတိုင်လေးကိုနည်းနည်းလေးအပေါ်ကိုတင်ကျင်တဲ့အတွက်ကြောင့်မလို့ကဲနည်းနည်းလေးကိုယ့်ဘက်ကိုလှည့်ပြီးတော့ရှော့လိုက်တယ်ရှော့ပြီးဆိုတာနဲ့ဒီအက်ကလေးကိုကျွန်တော်တို့ကအပေါ်လေးကိုနည်းနည်းလေးတင်လိုက်ပါတယ်ဟောဒီလောက်ကလေးတင်လိုက်တယ်ဒီမှာနော်အတိုင်လေးကအောက်ကိုလည်းဒီငမန်းရဲ့အသွားရဲ့အောက်ကိုလည်းပဲကျွန်တော်မထားတော့ဘူးအပေါ်ကိုလည်းမရောက်ဘူးအလယ်နာလေးမှာသွားတယ်အဲ့ပြီးလို့ရှိရင်ကျွန်တော်တို့ပြန်ကြက်ပါတယ်ပြန်ကြက်ပြီးပြီဆိုတာနဲ့ဒီငမန်းလေးอ่ะပေါ့နော်ငမန်းကအခုကတော့ပုံစံမျိုးဖြစ်နေပါတယ်ဒီငမန်းကတစ်ခါတလေကြာလို့ရှိရင်ဘယ်နားလောက်မှာဖြစ်နေတတ်တယ်လဲဆိုတော့ကျွန်တော်တို့ထည့်လိုက်တဲ့ဟာကဟောအဲ့လိုမျိုးဖြစ်နေတတ်တယ်ဒီလိုဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကအချီကဘလို့မှကောက်တာတော့ကောက်မယ်ဒါပေမဲ့အချီဒီတွားလာလှုပ်ရှားဖို့ရအတွက်ခက်ခဲနေတယ်အဲ့တော့ဒီဟာလေးကကျွန်တော်တို့ကဒီဘက်ကလေးကိုရအောင်လာရမယ်ပေါ့နော်အတိုင်နာကိုရအောင်လာရမယ်အတိုင်နာကိုရအောင်လာရမယ်ဆိုပလက်ယာလေးနဲ့အောက်ကလေးကိုကျွန်တော်တို့ကနည်းနည်းလေးဟောအလလောက်ထိကိုထားပေးမယ်ထားပြီးပြီဆိုတာနဲ့ညကျွန်တော်တို့ကလက်ပြဘောကိုဘာလုပ်ရမလဲကြက်လိုက်ရုံပဲဒီလက်ပြဘောလေးကိုခဏကြက်ထားမယ်ဒါလက်ပြဘောနော်ကျွန်တော်တို့ဒါလေးကိုလက်ပြဘောလေးကိုတခါတည်းအသေးကြီးကြက်လိုက်တယ်ဆိုလို့ရှိရင်လက်အားရှိတဲ့၍ကျွန်တော်တို့ကြက်လိုက်တယ်ဆိုရင်အရစ်ပြုံးသွားတတ်ပါတယ်ဒါလောက်ကလေးဖြည်းဖြည်းလေးပဲကျွန်တော်ထားမယ်ထားပြီးပြီဆိုလို့ရှိရင်ဒါလေးကိုကျွန်တော်တို့ပြန်လို့ထည့်မယ်ထည့်ပြီးရနဲ့ရပြီဒါဆိုရင်ကျွန်တော်တို့အချီလေးကိုထည့်ကြည့်မယ်